Ravigo မှာဗီတာမင်နဲ့သတ္ထုဓာတ်19မျိုး၊ဂျင်ဆင်း၊ Royal Jelly တို့ပေါင်းစပ်ပါဝင်ကြောင်း။နှိမ့်ချစွာအိပ်ပျော်စေပြီးအာရုံပြည့်နှင့်နိုးထလာစေပါပါ။နေ့သစ်တိုင်းအတွက် Ready ပဲနော်။နှိမ့်ချစွာအိပ်ပျော်ပြီးအာရုံပြည့်နှင့်နိုးထဖို့ Ravigo နဲ့အားပြည့်စုံ။အနာဂတ်ပြည်ထောင်စုအတွက်တိုင်းရင်းသားနိုင်ငံရေးပါတီတွေနဲ့တွဲဆုံဆွေးနွေးနိုင်အောင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကပြင်ဆင်နေပြီးအဲ့ဒီလိုတွဲဆုံဆွေးနွေးနိုင်အောင်မကွေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာအောင်မိုးညိုကရင်ပြည်နယ်ဝန်ကြီးချုပ်တိုနဲခင်ထွင်းမြင့်နဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအင်ထုံးခနိုဆန်တို့၃ဦးကို NLD ပါတီကရွေးချယ်ထားတယ်လို့သိရပါတယ်။တိုင်းရင်းသားနိုင်ငံရေးပါတီတွေနဲ့တွဲဆုံဆွေးနွေးခြင်းအပြင်နောက်အနာဂတ်မှာပြည်တွင်းညှင်းချန့်ရေးတိုင်းရင်းသားစေလုံးညီညွတ်ရေးနဲ့အမျိုးသားပြည်လည်တင့်မြတ်ရေးတို့အားလုံးတပြိုင်တည်းအဆင်ပြေရှုံးမွေးလာမှာဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဗဟိုအလို့အမှုဆောင်အဖွဲ့ဝင်ဒေါက်တာမျိုးညွန့်ကပြောပါတယ်ကျွန်တော်တို့မတွေ့ဆုံတာတဲ့ဆိုင်ရင်တွေ့ဆုံပြီးတော့တိုင်းတိုင်းကြီးကိုအချင်းချင်းဆွေးနွေးတယ်တယောက်နဲ့တယောက်ပုံပြီးနားလည်မှုလေးရလာရင်ဒါကျွန်တော်တို့ဒီပြည်တွင်းငြိမ်းချမ်းရေးရောနော်ကျွန်တော်တိုင်းသားချင်းချင်းစီလုံးညီညွတ်ရေးအကမြတ်ဖြစ်အမျိုးသားပြန်လည်ပညာရေးအကုန်လုံးဟာအပြိုင်နဲ့စင်ပြေချောမှုရမယ်လို့မြင်ပါတယ်တိုင်းရင်းသားပါတီတွေလိုရှင်တဲ့အနာဂတ်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိုပုံဖော်ရေးတိုင်းရင်းသားပါတီတွေနဲ့တွေ့ဆုံစဉ်ဆွေးနွေးသွားမှာဖြစ်တယ်လို့သိရပါတယ်အန်ဒီပါတီကနောက်အနာဂတ်မြန်မာနိုင်ငံအတွက်ရှေ့ရှုရမယ်ပြည်ထောင်စုအရေးကိစ္စဆိုတဲ့ခေါင်းစဉ်နဲ့တိုင်းရင်းသားနိုင်ငံရဲ့ပါတီ58ပါတီထံပြီးခဲ့တဲ့နိုဝင်ဘာလ12ရက်နေ့ကအိတ်ဖွင့်စာပေးပို့ထားပြီးအနာဒီပါတီကဖော်ဆောင်မဲ့ဖက်ဒရယ်ဒီမိုကရေစီအရေးကိုပူပေါက်ပါဝင်လှုပ်ဆောင်ကြဖို့မျှော်လင့်ကြောင်းလည်းအိတ်ဖွင့်စာမှာဖော်ပြထားပါတယ်အနာဂတ်မှာတိုင်းရင်းသားတို့ရဲ့ဆန္ဒကိုအလေးထားဆောင်ရွက်မှာဖြစ်ကြောင်းတိုင်းရင်းသားနိုင်ငံရဲ့ပါတီတွေကိုပေးပို့စာဟာ NLD အစိုးရတပ်တန်းမှပထမဆုံးအကြိမ်လည်းဖြစ်ပါတယ်။အဲဒီလိုတိုင်းရင်းသားနိုင်ငံရဲ့ပါတီတွေရဲ့ဆန္ဒကိုအလေးထားဆောင်ရွက်ဖို့ NLD ပါတီရဲ့ကမ်းလှမ်းမှုအပေါ်ကြိုဆိုကြောင်းရခိုင်အမျိုးသားပါတီ ANP ရဲ့ပြောခွင့်ရသူဒိုအင်းနုစိန်ကမစ်စီမကိုပြောပါတယ်။2025 2020မှာလုံးဝမဆောင်ရွက်ခဲ့တဲ့ခင်းစင်တဲ့ကိုခု2020အနိုင်ရပြီးတဲ့အနေအထားမှာအရှိလန်တစတင်လိုက်တယ်ဆိုတော့ကျမတို့ဘက်ကအကြောင်းချင်းအပေါ်မှာမူတည်ပြီးတော့ကျူးဆူတယ်ဆိုတဲ့အဆင့်ကိုကျမတို့ပြောထားပြီးဒါပေမဲ့ဒီအဆောင်ရွက်ပေါ်မှာအသေးစိတ်ဘယ်လိုဆောင်ရွက်မလဲဆိုတဲ့အနေအထားကိုတော့ကျမတို့စောင့်ကြည့်ရမှာဖြစ်တယ်NLD ပါတီကတိုင်းရင်းသားနိုင်ငံရဲ့ပါတီတွေထံအိတ်ဖွင့်စာပေးပို့ရမှာပါဝင်တဲ့ချင်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီအနေနဲ့လည်း NLD ပါတီကဆွေးနွေးညှိနှိုင်းဖို့ကမ်းလှမ်းရင်းအသင့်ရှိတယ်လို့ SNLD ပါတီဒုတိယဥက္ကဋ္ဌဆိုင်းညွန့်လွင်ကပြောပါတယ်။လက်ရှိမှာအနာဂတ်ညှင်းချမ်းရေးနဲ့ပြည်ထောင်စုသက်ရဲ့ပုံတံတန်းကိုဘုံတဖို့တူညီမှုရရှိဖို့အတွက်တိုင်းရင်းသားနိုင်ငံရဲ့ပါတီတွေနဲ့တွဲဆုံညှိနှိုင်းမဲ့အရှင်ကိုမသိရသေးဘဲလုပ်ငန်းစဉ်တွေအမြဲဆုံးအကောင်အထည်ဖော်နိုင်ဖို့ပြင်ဆင်နေတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီတာဝန်ရှိသူတွေကပြောပါတယ်ခင်ဗျာကျွန်တော်နာနာပါ